ဖိုးကဘောနာအပေးရဲ့အပေးကလူဝင်စားမယ်အမေဝယ်အိမ်မဲ့ခဏခဏပေးတယ်အဲအိမ်မဲ့ခဏခဏမဲတော့အမေတို့မလို့ရှင်ဘူးတတ်သမီးကတော်ပြီအခုရှိတဲ့၃ရက်တော့မကျွေးနိုင်ဘူးဘောမလို့ရှင်အမေအဖိုးကကျတော့အမေကိုကျတော့ဟုတ်ဘူးခိုးလာတဲ့အချိန်ကရှမ်းသာရမယ်ဆက်ရှမ်းသာရမယ်ပတ်စံရှိရမယ်အဲ့လိုပြောတယ်အမေကမယုံဘူးတဲ့ကျတော့သူသူကစနေနိုင်စနေသားဆိုတော့စနေနိုင်မထိုးခင်မွေးတယ် သူမွေးပြီးတော့ဆက်မနေလို့ကြာတာနဲ့သမီးတို့မှာဆက်ရှင်ပဲအကျွေးရမယ်လို့တရားကျွေးလာစတယ်အကျွေးလာစတယ်သမီးတို့ယုံတော့နင်းနေသူကလာခီရှိတယ်ပေါ့အဲ့လိုသူထိလိုက်တာနဲ့အဲ့ဒီသူသွားမဲ့ပစ္စည်းပေါ့ခုံဖြစ်ဖြစ်တခုခုဖြစ်ဖြစ်သူဘာပဲဖြစ်ဖြစ်ဟင်းသေးဟင်းရဲ့အစရောင်းတဲ့လူလာရင်သူလက်နဲ့ထိတာနဲ့ကိုရောင်းကောင်းတယ် နမယမောပိုင်ဒီဘွာတက္ကစေနေပါမာရီယာချပါမာရီယာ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 မာရီ
ပါဟိုကမမကြတာအကြီးဆုံးဘောနော်ဗိုင်မင်းသားစုဆိုင်ရဲ့တမိအကြီးဆုံးဘောသူကကြတာမောင်အမေဆုံးဟိုအသက်ဆက်လေးနှစ်ပေါ့သူမဝေးခင်ကြတော့တမိတို့ကဟိုဘောနော်ဟိုဘယ်လိုပြောမလဲဒီတိုင်းအခြေခံအခြေခံဒီသင်းသားပြောမှာပေါ့စီပေါ်လို့ရတော့မျိုးမျိုးလုပ်တယ်ဒါမဲ့မောင်အမေကြီးမောင်အမေဦးပြီးရယ်စီပေါ်လေးလုပ်တယ်အဖေကတော့အများကြီးစူးစမ်းခဲ့ရတာပေါ့ အဖေအများကြီးစူးစမ်းခဲ့ရတယ်အများကြီးသူအများကြီးပြင်မခဲ့ရတယ်ရှားရတာဘောနော်သူတသမီကိုသူကြတာရှင်းရှင်းသာသာနေစီရှင်းတာလေအများကြီးရှားပေးခဲ့တယ်ဒါပေမဲ့မောင်အမေကြီးကလည်းအဲ့လိုမျိုးအကျင့်အများကြီးပဲသမီးအသက်ဆက်ခေါ်တော့ဆက်ရှောက်ဖြစ်နေပြီအဲ့ဒီအချိန်မှာတော့သမီးကတိတ်မပြေလေသေးဘူးမပြေတဲ့အချိန်ကျတော့အဖေကဟိုဘောနိုင်ကြသွားမယ်ပေါ့ ပြန်ကြသွားတဲ့အချိန်ကျတော့မပြေလေဘူးနိုင်ကြလျက်ဆေးမပြေဘူးအပင်နဲ့အဆေးမပြေတော့ပြန်လာတဲ့အချိန်အဖိုးကဘောနော်အဖေရဲ့အဖေကလူဝင်စားမယ်အမေဝယ်အိမ်မဲခဏခဏပေးတယ်အဲအိမ်မဲခဏခဏမဲတော့အမေတို့ကမလို့ရှင်ဘူးတသမီးကတော်ပြီးအခုရှိတဲ့သုံးယောက်တော့မကျွေးနိုင်ဘူးပေါ့မလို့ရှင်အမေအဖိုးကကျတော့အမေကိုကျတော့ဟုတ်ဘူးခိုးလာတဲ့အချိန်ကရှမ်းသာရမယ်ဆက်ရှမ်းသာရမယ်ပတ်စံရှိရမယ်အ
light or see a man in the nine of all, Kalia Mulushi, Eloberes, Majaro, Yakwe, see a Majaro, two a memulushi and two up here, Muise Mago, and make a lego jar of Kuku or Dokaya on Ru, Chemashane, Vanya Mutarago, Eresi Majaro, Kuroja Mapiri, Resin, Jaram Lom Lushinabo. I'm here. Si bore la lo me lu de la ja re ame aung mye le tu go khe ne lu wa nau pi do bo ta ye di ha le lo pe aung mye le wa mi ta ke yi la ke shi de so yin aung mye ya me a lo byo de shin ja ra aung mye ma de khin tu thi lai da ne a ri tu twa me pc bo khong phi phi ta khu khu phi phi tu ba be phi phi hin de hin ya sa yang de lu la yin tu le ne thi da ne wo yang kaung ne tu wa tru wa ta sa me yin Asalawa pun mesti, alu. Alu, si macam tu, boleh beri cara.
Sibore the mari bo nyai hilare. Tumiro ho yeh ya sahi mere sibore belo de. Tum yaha lomlo. Arey singjaro sibore lomme ludi hilare. Tilo kumaniya lo de la kambe re. Arey singjaro lomam tu moebe gede ani cha songa sura mishi. Tepche telare ani tu a lomwa tu piyo tumya go amye na. Tilo singjaro tu mumwe ne singjaro roi go kake gere. ဘလို့ပြောမှာလဲအဖေကတော့အများကြီးစူးစမ်းပါတယ်အမေကလည်းစူးစမ်းပေးတယ်ဒါပေမဲ့ခိုးလို့မတော်မှလည်းလိမ်ပါတယ်သူများတတ်သမီးလို့သူများခင်လို့မတရားမဖူစားဘူးလိုချင်တာရှိရင်မရမရဘူးဆိုတာကိုသိနေတယ်လေသိနေတော့မဖူစားဘူးမဖူစားဘူးဆိုတော့အမေရဲ့အမရှိတယ်အမေရဲ့အမကျတော့ဘယ်ဘိုးပဲတမီးတို့ဝစားလို့လေ၆ခွင့်ပေးတယ်အမေအမျိုးတွေကတော့ချစ်ပါတယ် ဆီဘီမဲရေမရှိတဲ့ရှင်ကတော့တိတ်မရှိဘူးဟောအင်းနေခွေချက်ခွေချက်ဆက်စင်ကြတယ်အမေရှိတဲ့ရှင်ကတော့ဟိုလူချစ်တယ်အမေတကယ်တကယ်ကျတော့ပန်ဖို့လားဆိုတော့အဖေရဲ့အဖေရဲ့အကူအကြီးဆုံးလေအဖေရဲ့အမကြီးသူကတော့ဘလို့ပဲရရသူကလာပြီးတော့ပန်ဖို့ပေးတယ်ပြီးရင်စီးပွားလေးဆိုတော့အများကြီးချက်ချင်းခဲ့ပါတယ်တမီးကကြီးဆိုတော့အများကြီးတည်တယ် အမြားကြီးတိကျတယ်အငေလေးတွေကျတော့တိတ်မသိတာဟုတ်ကိုကျတော့အမြားကြီးဝင်ပြီးတော့စမ်းစားပေးရတယ်ငွေပင်ပေးရတယ်ပြီးရင်အမြားကြီးပေါ်လူတွေကအမြားကြီးနေကြပါတယ်တမီးတို့ကျတော့အမေအဲ့ဒီအချိန်မှာကျတော့တမီးတို့အာမနေခဲ့ဘူးဇွေးမလျှော့ခဲ့ဘူးတမီးတို့တက်နိုင်မဲ့ဇွေးဟိုတနေ့တရှင်ကြရင်တမီးတို့ရှမ်းသာမယ်အဲ့ဒီစိတ်ပဲတမီးတို့မှထားတယ်မောင်လေးမွေးတော့ရှင်ကျတော့ မောင်လေးကိုကြတော့သမီးအဲ့ဒီအချိန်မှာကြတော့မနေကြည့်နေပြီလေဆယ်လင်းနဲ့သမီးဖြစ်နေဘူးဆယ်လင်းနဲ့သမီးဖြစ်တော့ချစ်တယ်အငေဆုံးဆိုတော့ကိုချစ်တယ်လာကီနဲ့မဆိုင်ဘဲနဲ့သူကအငေဆုံးဆိုပြီးတော့ကိုချစ်တယ်ကိုချစ်တဲ့အချိန်ကျတော့သမီးအတွက်သမီးညီမအငေနဲ့ကိုနေတယ်သူကအနေနဲ့ကိုကကြတဲ့အရင်ကကြီးဆိုတော့အရင်စီပေါ်လေးလေးလောက်ပေးရတယ်တိုင်ပင်ပေးရတယ်အမေသူကခွတ်အတွက်သူအမအလက်မောက်
Laki si de, oh tu teh ji kau macam lor, nak lepe de, ayah ayah bo. Tua cara, tua lela lela ta, ayah cara tu beri mana, si boleh lom meluar ni, si boleh lom meluar lor, tua si boleh, tukis si boleh sih melugu cara, tua tiri, tua ah tua tiri, lela ini betul, tua ada sih tu yang turu pisir di bari gue, tu beri cara tu di bari lom deh. Ini si macam tu, ini luye, tu saya coro baru lekain beri. Tu ye, tu kiri tu mesti tu kiri tu egg dia go, lekne saya beri. Eh, lela lene. Biar tu macam tu lahir luhu tu mian luce niar. Tu macam tu leder, kami leder. Tu apa yang mana tim mesra orang tu tiri. Lela ye macam tu, ini dua tu ni esena. Tare, tare. Tu siapa ni? Cina orang mungkin yang ni, tapi gore sakit itu, wasakit itu sila sampai mana? Ini siapa orang siapa? Tapi lu orang laki siapa orang siapa? Macam orang di mizong, mizong ni siapa orang tua? Tu pisia, tinggi apa? Mian pot tua tua lah. Ini siapa tinggi ni? Yai do, mian do. Tu gore cara sakit oh, sakit web ni, biar korone amio puja apa no? Amio sajar eh. Pun laki sih le, tua saya sorar, tua hari lugu macam ni dah, tu saya cuci pipi ni saya pun amien, tu saya mampah benar, tu kalau kaya mau amien, jore, tu macam ide pisis saya, tua tu jore, tua macam ibu saya, tu cukupu, water ni ayuaya saya, tu mian ayah sekarang mau jore, tu kola ni sekarang jore, kola ni sekarang jore sehingga lo, cukupu long main sih tua. Lelaki kabel le, lelaki kami yang ini abang tua video biar le, malam ni macam ibu, tua ni cuma malam ni show me, ada rumah biar dia bu, malam ni macam ibu, ada rumah ni le, tua le kurus cara di le melau cara, ada rumah tu bawa macam si boleh melau, alam tu melau, le melau me bahannya lo yang ame abang tua biasa tu macam ibu, tua cara si boleh melau sendiri saya abang ni le, biar tu saya cara macam ibu, macam dia bu. Ayah aku, ayah aku, korupai ayah sih dia lain tu, macam tu.
macam tu esen jaro. Bahar bahaya piapia, terus ia ternaik bahaya piapia bahaya piapia tuah macam tu. Tuah belau beti ni bersih, air luar. Tu dah ni deh, supir tu ni sembuh bangna. Uro adoro mukong, ekama mukong, dora, tiri, piore. Tu ternaik jauh ye, tempat la deh esen ya. Padahal zaman tu ada yang apa yang memukau, apa aja lah, apa aja korang tu, tu aja yang semua tu ada yang apa aja supaya orang, apa aja, belum betul tu tu yang semua semua, macam, jangan ni lumia, yang sakon, elah aku, padahal aku orang macam, macam ni lah, elok korang, tu aja ada yang tu ada esanya tu, betul mama korang ni nama, apa dia ada korang ni nama. ว่าพ่อน่าวไปแล้วขนาดขนาดพ่อยี่พ่อยี่กว่าตัวเอรินามีเบกว่าพี่พ่อเจ้าตัวเองพ่อเปลี่ยนนี่จ้ะเนี่ยใจมันเองเนาะทุ่งเงินเงินร้องพ่อเจ้าตัวเป็นตัวเปลี่ยนเปลี่ยนใจมันเองเนาะอารมณ์เปลี่ยนเปลี่ยนเบี้ยพ่อว่าเจ้าเราโอ้เปลี่ยนเวชเอาไว้ดูยี่ฟ้าตีมันใจมันเคลียร์ดีอะตัวเลยมันใจพี่เนเน่จีลาเราแต่ไม่รู้เอี้ยเคลียร์ดีอะทุ่งเงินเงินเนี่ยมาตัวทุ่งเงินเงินเนี่ยมาเปลี่ยนเอลอดี ตัวเปลี่ยนเลยพ่อเองลูกช่วยบุรีเลยเขาเลยมาช่วยยามาเลยเปลี่ยนช่วยเขาเลยเปลี่ยนด้วยเลยเปลี่ยนพ่อเองตัวเองนอกจากอุ้มเรียดดูดูชีดาวโคโรมาตัวเราตัวเราทัวร์ทัวร์เลยอันเนี้ยเลยตัวขนาดตัวเลยขนาดตัวเลยเชียร์บาเบอร์เลยส่วนที่ฮะทุสักเกเรเองเนี่ยที่ทุเบเนียไหมทุมาเนียเอาเนี่ยชาลูเลมียาเอาอารมณ์ เอเดชิมาจะมีอะไรบ้างหรือเปล่าเองเราได้หรือเปล่าเจียงกุศลกันอารมณ์มีตัวเป็นด้วยโอ้พี่ตัวพี่พ่อเราตัวมีอยู่เนี่ยใช่ไหมเนี่ยพ่อเนี่ยเป็นแต่เด็กเหรอทำไมตัวเสียยาเลยอะคงไม่ได้รู้พ่อตัวเสียยาเลยเหรอตัวพี่เองยังยังว่าชอบลาบิชิดีละพี่จะว่าเราตัวมีตัวตัวสักคำไม่พอได้เราไม่ติวนี่มาคำพี่เราไม่ติวเอเดชิมาเป็นเรื่องที่เด็กเสียง ตัวเพื่อมาชินนั่นรู้บ่เนี่ยมาคำพี่ได้ตัวก็จะว่าแล้วอารมณ์มีอะไรเนี่ยเพื่อนเพื่อนอารมณ์มีอะไรสิเนี่ยมีช่วงเดียวตัวตั้งเนี่ยเลี้ยลาบีมาตัวบาเบอร์เรสระอภิเษกจะว่าอภิเษกขนาดขนาดมาโจเน่เด็กขมยังก็ตัวเงี้ยเด็กตาเป็นชีตีร่าเด็กจะโน้อภิเษกอารมณ์มีเด็กเนี่ยเลี้ยลามาเป็นตัวเด็กตัวอภิเษกรู้เป็นตัวเด็กเอเดชิมาจะเรามีอะไรบาเบอร์เรสอารมณ์มีอะไรเด้อเนี่ยมาคำพี่ว่าเอเด็กเด็กเนี่ยเพื่อมาชี
ตัวปั่นเย็นลงก็วาดนาปูญาเลยตัวตะคู่คู่ดีอะกูอ่ะนอกเดลูดิชื่อดิเดนาลูดิตะคู่คู่ดีโลยีพี่สิตะคู่คู่ก็ย้อมเชิญนะกัวนีเลนซวยได้ปุ๊บเนี่ยบ่ดิพี่สิก็ดีเนี่ยถั่วเมย์ซวยมิก็ดีหาไปเมย์กัวซิไอ้นี่ละเนี่ยที่ละเนี่ยไอ้นี่ญาเป้ห้องอ่ะอะหลุမျိုးดิอะหมายไปเป้งวนจ่อว่าเป้เป้งวนจ่อยักแขวดดิอ่ะอะหมายละไปแล้วที่ดิตัวสั่นจ้ะปะสั่นเป้พี่แล้วลูกก็สั่นจ้ะ ပါစံပေးပြီးတော့လူကိုဆန်းကြတယ်ပါစံပေးပြီးတော့လောက်ခိုင်းတယ်အဲ့လိုမျိုးသူကကြတာအဲ့ဒီပါစံကိုသူရဲ့မန်ခဲနဲ့အကြောင်းကိုပြတော့တေပြတာအဲ့လိုတကယ်ဖြစ်တယ်ပြီးရင်ဒီလိုဘုံနေပါတယ်မေးတယ်ပါတယ်စူးကြတယ်လေမေးတယ်ပါတယ်စူးရင်လည်းသူတို့တစ်ခါမှနောက်မကြဘူးသုံးမဲ့ပိုင်ရင်တင်းနေသုံးမဲ့သူနဲ့သွားနိုင်လဲတစ်ခါမှအောက်မကြဘူးအဲ့ဒါဒီမှာတော်တော်များများကြတော့သူနဲ့သွားနိုင်ရမှာတော